Mingawa. ကျွန်တော်အခုဒီကျွန်တော်တို့ဒီ True Money Wallet ထဲဝင်เนาะပေါ့ကျွန်တော်တို့ဒီဘယ်လိုပတ်စံထည့်ရမလဲပေါ့เนาะအဲ့ဒီမျိုးကျွန်တော်ပြောပြမှာเนาะကျွန်တော်တို့ဒီဘဏ်ကောက်ဘဏ်ဒီ Country ဘဏ်ကျွန်တော်တို့ဒီ Cable ဘဏ်တွေကနေပြီးတော့ပေါ့เนาะကျွန်တော်တို့ဒီအဲ့ဒီ True Money ထဲဝင်ကျွန်တော်တို့ပတ်စံဘယ်လိုထည့်မလဲဆိုတော့ကျွန်တော်ပြောပြမှာเนาะကျွန်တော်တို့အရင်ဆုံးကျွန်တော်တို့ဒီမှာ True Money Account တစ်ခုရှိရရမယ်ကျွန်တော်တို့ True Money Account ကျွန်တော်အခုဝင်ပြမှာเนาะကျွန်တော်ဒီမှာကျွန်တော်ဒီမှာအကောင့်အရင်အကောင့်တစ်ခုရှိရမှာเนาะကျွန်တော်တို့ရဲ့ဒီ True Money အကောင့်တစ်ခုရှိရမယ်တော့ဒီ True Money အကောင့်တွေကိုကျွန်တော်တို့ဒီဘယ်လိုပတ်စံထည့်ပါเนาะကျွန်တော်ကျွန်တော်မှာ120ပဲရှိတယ်เนาะအခုဒီ True Money ဟိုဒါဖုန်းနံပါတ်ကြတော့ဒီမှာเนาะကျွန်တော်ဒီဖုန်းနံပါတ်တွေကိုကျွန်တော်ပတ်စံထည့်မှာเนาะ True Money အခုကျွန်တော်ဒီ Capital နဲ့ကျွန်တော်အရင်လုပ်ပြမှာเนาะကျွန်တော်ဒီ Capital ကျွန်တော်တောင်းရမှာโอเคပြီးကျွန်တော်ဒီမှာ top up ဆိုတာရှိရင်เนาะ key plat ထဲမှာเนาะကျွန်တော်ဒီ top up ဆိုတာကျွန်တော်တောင်းလိုက်မယ်ပြီးကျွန်တော်ဒီမှာဘာလုပ်မလဲဆိုတာပေါ့เนาะသူဒီမှာရွေးချယ်ခိုင်းရเนาะကျွန်တော်ဒီထဲမှာရွေးချယ်လိုက်မယ်ကိုကဒီ line debit ဒီ debit line pay အတွက်ဆိုလို့ရှိရင်လည်းဒီကနေပဲထည့်လို့ရတယ်เนาะကျွန်တော်အခုဒီ true money wallet ထဲကိုထည့်มาဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီ true money wallet ကိုကျွန်တော်ယူလိုက်မယ်ဒီမှာတော့ကျွန်တော် True Money Wallet ကိုကျွန်တော်ယူလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ mobile number တော့ပါเนาะဒီ customer number ပါเนาะဒီ mobile number ကျွန်တော်ရဲ့ခုနကဒီ True Money Wallet ဖုန်းနံပါတ်ပါเนาะကျွန်တော်ဖုန်းနံပါတ်ရထည့်လိုက်မယ်โอเคပြီးလို့ရှိရင်ကိုဘလောက်လွဲมาလဲပါเนาะကျွန်တော်အခုကကျွန်တော် sign ကိုပြင်မယ်ကျွန်တော်ကျွန်တော်90ရှိရင်တော့ကျွန်တော်50ကျွန်တော်စမ်းကြည့်မယ်เนาะကျွန်တော်50စမ်းကြည့်မယ်ကျွန်တော်တန်းပြီးရင်ဒီမှာ B by key point ပေါ့เนาะပြီးရင်ကျွန်တော်ဒီမှာ next အော်ကျွန်တော်တရားလွှဲမရအောင်เนาะတရားနဲ့တရားနေကိုကျွန်တော်တို့3,000ပေါ့เนาะကျွန်တော်အဆိုတွဲလို့မရဘူးကျွန်တော်တရားတက်လွှဲကြည့်မယ်เนาะဟုတ်တယ်ဟာโอเคဒါဆိုကျွန်တော်တို့ဒီဖုန်းနံပါတ်တော့ကျွန်တော်တို့လွယ်ပြီเนาะတရားเนาะပြီးရင်ကျွန်တော်တို့ဒါနံပါတ်ကောက်တောင်းရအောင်เนาะကျွန်တော်ပြီးနံပါတ်ထည့်ပြလိုက်အောင်မယ်ဒါဆိုရင်ငူထောက်ရတဲ့အကြောင်းစာအိမ်ဝင်တာเนาะပြီးရင်ဒါဆိုရင်ပြီးပြီကျွန်တော်ငူတဲ့အကြောင်းပြီးပြီဒီတဲမှာကျွန်တော်150ပဲပေါ်သေးရေเนาะကျွန်တော်ဒီမှာဘောစာအိမ်ဝင်ခဲ့ပြီဒီမှာ100ဝင်ခဲ့ဆိုတဲ့အကြောင်းသူပြရအောင်เนาะပြီးရင်ကျွန်တော်ဒီမှာဝင်ကြည့်မယ်เนาะ link ဘယ်လောက်ရှိလဲ150ရှိတယ် Okay ဒီမှာ120ဖြစ်သွားပြီเนาะဒီမှာ120ဖြစ်သွားပြီเนาะဒါကေဘလန်နေကျွန်တော်တို့လွှဲနေเนาะဒါပြီးဥစဉ်ကျွန်တော်ဒီဘန်ကောက်ဘန်နေကျွန်တော်လွှဲနေကြတော့လဲကျွန်တော်တို့တူတူပဲအဲ့တော့ဘန်ကောက်ဘန်ကျွန်တော်ပြမယ်ပြီးရင်ကျွန်တော်ဒီမှာ top up ဆိုတာရှိရယ်เนาะကျွန်တော် top up ကိုနှိုက်ကျွန်တော် log in ဝင်လိုက်မယ်ပြုစင်ကျွန်တော်ဒီတဲမှာဘာလုံးမှာလဲပေါ့เนาะကျွန်တော်တို့ဖုန်းပေးထဲမှာဒီထက်တွေဖုန်းပေးထဲမှာဆိုရင်ဒီမှာရေးလို့ရတယ်ပေါ့เนาะ one to call တွေဒီထက်တွေထူမှုတွေကျွန်တော်အခုဒီမှာဟိုဒါ true money wallet တွေကိုကျွန်တော်ပတ်စံထည့်မယ်အဲ့ဒါကြောင့်မို့ကျွန်တော်ဒီမှာ
ทูมันนี่วอลเลย์บอลเนาะจะน้อทูมันนี่วอลเลย์จะน้อยุ่ยไล่ไปอีกตัวสิ่งนี้ก็พอนับบัตเทอร์บอลเนาะพอนับบัตจะน้อดีทูมันนี่วอลเลย์พอนับบัตบอลเนาะโอเคปีสุดสิ่งครูงูไปแล้วเลยยามาสุดอาจจะมาเตียเนาะตัวเตียถ้าแบบเดียวเลยยาเนาะงูยาโอเคอีสูสิ่งจะเราจะมาในสกุลในมั้งจะมาพ่อหนุ่มมามาซีจีจีบอลเนาะกูจะน้องก็เดี๋ยวมาเรียกสิเด้อจะเราเตียแท้เด้อที่จะเราคอนเฟิร์มกูในมั้งคือเราสูสิ่งทรานสเลชันจะสับฟูบอลนะคือเราสูสิ่งจะเราจะมาดีเตียจำนวนดีอากาศดีเดี๋ยวมาจำนวนเทียร์แล้วหุบไปเดี๋ยวมาจำนวนเทียร์จำนวนจำนวนมาสายดีรูปปอยเนาะจำนวนเทียร์ไล่ไล่เดี๋ยววิดีโออาลงกูได้เทียร์มาต้องยันแน่นหนาเสียชีวิตสุดยอดเนาะโอเคจะเอาที่มาตัวที่จริงมันนะเพลงสเปล่าสีแดงสุดาพอบีตัวนั้นเสร็จเนาะบีจะเอาดีคนสีแบนเด็กก็สุดสิ่งนี้ดูดูไဒီထဲမှာကျွန်တော်တို့ဒီမှာ top up ဆိုတာရှိတယ်ပေါ့နော်ဒီမှာ top up ဆိုတာရှိတယ်ကျွန်တော် top up ကိုယူမယ်ပြီးရင်ကျွန်တော်တို့ဒီမှာ too many wallet ရှိတယ်နော်ကျွန်တော် too many e wallet ပေါ့နော်โอเคဒီကောင်းမယ်နော် too many e wallet ပဲပြီးရင်ကျွန်တော်တို့ဒီမှာ phone number ရိုက်ထည့်မယ်ပြင်းကျွန်တော်တရားထည့်ဆန်းကြည့်ကြည့်မနော်ပြင်းကျွန်တော် confirm โอเคဒါဆိုရင်ကျွန်တော်ဒီ two money wallet တော့ကျွန်တော်တရားလွှဲပြီးပြီပေါ့နော်ဒါကျွန်တော်ငွေထွက်စရင်ဒါဝင်စင်ရေးပေါ့နော်အားလုံး450ဖြစ်သွားပြီပေါ့နော်โอเคจ้ะเดี๋ยวมาตะเปลี่ยนจริงๆมั้ยพอมาเดี๋ยวมา450ဖြစ်သွားပြီပေါ့เนาะအားလုံးပြီးရင်ကျွန်တော်တို့ဒီ True Money Wallet ထဲကနေပြီးတော့ကျွန်တော်တို့ Bank Account တဲ့ Program လွှဲမလဲဆိုတာကျွန်တော်ပြန်ပြောပြမယ်เนาะကျွန်တော်တို့ဒီ Account တဲ့ဝင်ပြီးတော့ကျွန်တော်တို့ဒီမှာ Wallet Balance ဆိုတာကိုကျွန်တော်တို့နှိပ်ပြီးတော့ကျွန်တော်တို့ဒီမှာ Transfer to Bank ဆိုတာရှိရယ်เนาะကျွန်တော်တို့ဒီမှာ Bank အမျိုးအစားကိုကျွန်တော်တို့အဲ့ဒါကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာ Pay နေလွှဲရပါเนาะ Bank Account ကနေပြီးတော့ပန်အကောက်ကျွန်တော်တို့လွှဲရပါတော့ပန်အကောက်လွှဲမယ်ကျွန်တော်ရွေးပြီးရင်ကျွန်တော်ဒီမှာပန်ကိုရွေးချယ်ပြရမယ်ကိုပန်ကိုပေပန်ကိုလွှဲမလဲပါတော့ပြီးရင်ကျွန်တော်ပန်ကိုကျွန်တော်ပြန်လွှဲမယ်ပြီးရင်ကျွန်တော်အကောက်နံပါတ်ကိုကျွန်တော်ရိုက်ထည့်မယ်နော်ကိုရဲ့ပန်နံပါတ် KB ဆိုရင်ကျွန်တော်တို့ဘလောက်လဲခုနကျွန်တော်ဒီမှာ420ရှိတယ်အဲ့ဒီ420ထဲမှာ420ထဲမှာကျွန်တော် 400 ပဲယူမှာပါတော့ကျွန်တော် 400 ပြန်လွှဲလိုက်မယ် transfer to bank ဟိုဒီမှာကောက်ချစ်ပေးလိုက်မယ်နော်အမှန်ကြီးချစ်ပေးရမယ် okay ကျွန်တော်ဒီမှာ450ရှိရဲ့ဒီမှာကျွန်တော် account number ပို့ရတော့ပါနော်ပြီးရင် account number မှန်ရှိပြီးလို့ရှိရင်ကိုလွှဲမယ့်ငွေပေါ်နာသူကတော့ amount of fee ကျတော့ကျွန်တော် 15% ပဲစားတယ်နော်သူဘယ်လောက်သူ1000ဘယ်လောက်စားလဲဆိုတော့ကျွန်တော်မသိဘူးကျွန်တော်100ထည့်ပြီးထည့်စံကြည့်တော့ကျွန်တော်ပြန်လွှဲမယ့်ကျတော့ပြန်လွှဲမယ့်လုပ်တဲ့အခါကျတော့ဟိုဒါပတ်စံမလောက်ဘောเนาะ100တဲ့ဆိုရင်လွှဲလို့ပြန်ပြီးတော့ဘန်ကိုလွှဲလို့မရဘူးပေါ့ဟိုဒါ115ဘတ်မှာဘန်ကိုပြန်လွှဲလို့ရမှာပေါ့ဒီကအဲ့ကျွန်တော်အခုအဲ့ဒါကြောင့်ကျွန်တော်400ထည့်စမ်းကြည့်တယ်ပြီးလို့ရှိရင်400ပြန်လွှဲလို့ရှိလို့ရှိရင်လည်းဘယ်လောက်စားလဲဆိုတော့ကျွန်တော်သိချင်လို့ကျွန်တော် 400ပြန်ထည့်ကြည့်ပေါ့เนาะအခု400ကိုဘန်ကိုပြန်လွှဲမှဆိုလို့ရှိရင်15ဘတ်ပဲစားရပေါ့เนาะကျွန်တော်အခုအဲ့ဒါကျွန်တော်ဒီမှာ confirm ကျွန်တော်နိုင်မယ်
ပြီးလို့ရှိရင် to pin number တောင်းရမှာเนาะဒီကျွန်တော်တို့ဒီ true money wallet ရဲ့ pin number ပေါ့เนาะကျွန်တော် pin number ကျွန်တော်တခြားနှိပ်ထည့်ပေးလိုက်မယ်ကိတာဆိုရင်ကျွန်တော်တို့ပြီးပါเนาะကျွန်တော်တို့ပတ်ပြန်စုံလိုက်မယ်အခုကျွန်တော်အကောက်ထဲမှာခုန450ရှိတာအခု5ဘက်ပဲကျန်တော့တယ်เนาะအခုကျွန်တော်ဒီမှာခုနကစာအိပ်ပြောင်းဝင်ခဲ့တယ်ပေါ့เนาะကျွန်တော်ဒီမှာကျွန်တော်ကြည့်ကြည့်မယ်ဒါ True Mania ပို့လိုက်တဲ့ပတ်စံပေါ့เนาะကိုဘယ်အကောက်ပို့လိုက်လဲဆိုတာဘယ်လောက်ကျန်လဲဆိုတာသူပြရတာပေါ့เนาะကျွန်တော်တို့ကအဲ့ဒီမှာဒီ receipt 20 bar from true money promotion for Burmese new registration remaining 170ဆိုရင်ကျွန်တော်အဲ့ဒီတော့ကျွန်တော်ဒီမှာအကောက်စားချောက်တော့ပေါ့နော်သူ20ဘတ်ပေးတယ်ပေါ့နော်ကျွန်တော်တို့ပမာလူမျိုးလေးဆိုလို့ဆိုရင်ပြီးရင်ကျွန်တော်တို့ပတ်စံကကျွန်တော်တို့ဘယ်လောက်အချိန်ဘယ်လောက်အတော်တိမဝင်လဲဆိုတာလည်းကျွန်တော်မသိဘူးခုနကျွန်တော်မကြည့်လိုက်ရတာလားကျွန်တော်လည်းမသိဘူးအခုဒီမှာစာပြန်ဝင်လာပြီเนาะစာ order ပတ်စံဝင်လာပြီဆိုတော့စာအိတ်ဝင်လာကျွန်တော်ဒီမှာเนาะကျွန်တော်ဒီမှာကျွန်တော်ပြန်မယ်တိတ်မကြအောင်เนาะပတ်စံပြန်ဝင်ဥစားဝင်လာတာเนาะဒီမှာခုနကကျွန်တော်ဟိုတာလွှဲလိုက်တဲ့ပတ်စံပေါ့เนาะ layer အခုပြန်ဝင်လာတာပေါ့เนาะကျွန်တော်ဒီမှာအချိန်အားဖြင့်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာခုနကကျွန်တော် consi ပန်ရဲ့တန်ခေါက်ပန်ရဲ့ဟုတ်လားကီပလက်ရေပေါ့နော်ကျွန်တော်တရားဒီထည့်ရတာပေါ့နော်အဲ့ဒါဒါဒီ20ကျတော့ကျွန်တော်ဘောနဲ့ရတာပေါ့နော်ခုနကကျွန်တော်ဘန်ကိုလွှဲလိုက်တဲ့အချိန်ကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ8:49ပေါ့နော်ကျွန်တော်ဒီ6:24နေမှာနော်ကျွန်တော်ဒီမှာပတ်စံပြောင်းဝင်ခဲ့တာကျတော့ကျွန်တော်လိုမနေ့20ပဲကြာရနော်ပတ်စံပြောင်းဝင်ဟုတ်လားကိုလွှဲလိုက်တဲ့ဘန်ကိုပတ်စံရောက်တယ်နော်ကျွန်တော်အကူစီမှာပတ်စံရောက်တယ်မကုနာတော့ကျွန်တော်ပတ်စံကျွန်တော်ဗန်ထဲမှာပြ90လားမသိဘူးเนาะအဲ့ဒါပဲကြံတယ်ကျွန်တော်အဲ့ဒါကိုကျွန်တော်ဝင်ပြပြမယ်โอเคเนาะဒီမှာ400ရောက်ခဲ့ပြီเนาะ